ကျမနဲ့အတူ NLU ထူထောင်ခဲ့တဲ့လူကြီးတွေအကြောင်းပြောတဲ့နေရာမှာကျမသတင်းစာဆရာကြီးဆရာဦးဝင်းတင်နဲ့အကြောင်းနဲ့စခဲ့ပါတယ်။အခုဒီနေ့ဆိုလို့ရှိရင်နောက်၄ယောက်အကြောင်းပြောချင်ပါတယ်။နောက်၄ယောက်ကဒီဓာတ်ပုံထဲမှာကြည့်လိုက်မယ်ဆိုရင်ဟိုဘက်ကနေဆိုရင်ဒါအင်္ဂုဦးတင်ဦးအင်္ဂုဦးအောင်ရွှေအင်္ဂုဦးကြည်မောင်နဲ့အင်္ဂုဦးလင်ဖြစ်ပါတယ်။ဟိုအင်္ဂုတို့ကမြို့ချရဲဘော်ဟောင်းအဖွဲ့ရဖြစ်ပါတယ်။ဟိုဦးဝင်းတင်ကတော့ကျမနဲ့ NLD တွေကိုပါလာတဲ့အနုတပညာရှင်အသိပညာရှင်ဖွဲ့ရပေါ့နိအစုဖွဲ့ရပေါ့အဲ့တော့အင်္ဂလိုလေးယောက်ကတော့အလုံးတမတော်အတွက်တွေပါတမတော်အတွက်တွေဆိုပေမဲ့လေဥဝင်းတင်တဲ့တော့ကွာချသလားဆိုတော့တချို့နေရာတွေမှာကွာချပေးမယ်အခြေခံအရတော့မကွာချပါဘူးအခြေအခြေခံအရမကွာချဘူးလို့ပြောတာဘာလို့ဆိုလိုတာလဲဆိုတော့ဆရာဥဝင်းတင်ကြောင့်စာအုပ်တစ်ခုရဲ့နာမည်ကခေဝင်ကိုထမ်းခေလန်းကိုလျှောက်တယ်အင်္ဂလိုဒီလေးယောက်ကလည်းဒီအတိုင်းပါပဲဆိုတော့ခေဝင်ကိုထမ်းပြီးတော့ခေလန်းကိုလျှောက်တယ်လို့ဒီလိုကျမကတော့မြင်ပါတယ်သူတို့ရဲ့ပြောရမယ်ဆိုရင်တိုင်းပြည်အတွက်ထမ်းဆောင်ရမယ့်တာဝန်ကိုအချိန်ကျလာတဲ့အခါကျတော့ထမ်းဆောင်ဖို့အဆင်သင့်တယ်ထမ်းဆောင်ခဲ့ကြတယ်တကယ်တော့ဆရာဦးဝင်းတင်ကကျမရဲ့အတတ်ပညာရှင်အသိပညာရှင်အစုဖွဲ့ရလာတယ်ဆိုပေမဲ့လည်းဆရာလည်းတမတော်သားမဖြစ်တာဒါဖြစ်ဖြစ်ကြပဲဖြစ်တာလို့ပြောလို့ရမှာပဲနှမလို့ရှင်ဆရာကိုယ်တိုင်ကလည်းတမတော်သားတယောက်ဖြစ်ခဲ့မှာပဲဖြစ်ဖြစ်နဲ့တွေ့တဲ့အကြောင်းကိုဆရာဦးဝင်းတင်ကိုယ်တိုင်ပြောခဲ့တာလည်းရှိပါတယ်ကျမကလည်းပြောခဲ့ပူပါတယ်အဲ့ဒါဘယ်လိုလဲဆိုတော့ဟိုဂျပန်ခေတ်မှာပေါ့ဂျပန်တော်လှန်ရေးစတဲ့ချိန်ကာလမှာဆရာဦးဝင်းတင်တို့မိသားစုကရှမ်းစုဆိုတဲ့ရွာလေးမှာရောက်နေဆစ်ရှောင်နေတဲ့အချိန်မှာအဲ့မှာဖေဖေကအဲ့လိုရောက်လာတယ်ပေါ့နော်ဖေဖေတက်တင်နေရောက်လာတဲ့အခါကျတော့ဆရာဦးဝင်းတင်ကတိတ်စကားပြောချင်တာ哦ဖေဖေကိုတိတ်ပြီးစကားပြောချင်တယ်ဒါပေမဲ့လည်းဖေဖေကလည်းစကားတခုမှမပြောပြောလည်းမပြောရဲဘူးဒီတော့ဖေဖေရေချိုးတဲ့အခါကျတော့ရေခတ်ပေးတာပေါ့နော်ရေခတ်ပြီးတော့စကားပြောလို့များရမလားဆိုတော့ပြပြရတဲ့စကားတခုမှမပြောဘူး။ကျေးဇူးတင်တဲ့တခွန်းလည်းမပြောဘူး။ဘာမှမပြောဘူး။နှုတ်ဆက်တဲ့စကားလည်းမပြောဘူးဆိုတော့ကျောင်းဝင်းတွေကရေခတ်ပြီးရေခတ်ပြီးနောက်တော့မနေနိုင်တော့ဒီရေချိုးပြီးတဲ့အခါကျတော့အဲ့တော့ဆရာပြောသေးတယ်အဲ့ဒီရေချိုးတဲ့အခါမှာဆက်ပြလည်းမရှိဘူးပေါ့နော်။ရွာမှာလည်းဆက်ပြမရှိဘူး။ပြပြရရှိမှာလည်းဆက်ပြမရှိဘူး။ဒီအပြင်မို့ရေချိုးပြီးတဲ့အခါကျတော့တုတ်ဖို့တပည့်တောင်မှမရှိဘူး။ပြပြမှာလည်းမရှိဘူး။ရွာမှာလည်းမရှိဘူး။အဲ့တော့ပြပြကသူပစိုးနဲ့ပဲသူစအရေးကိုတုတ်နေပေါ့။အရေးတုတ်နေတော့ဆရာကအခုသူမပြောလို့ရှိရင်တော့ပြောလို့ရမှာမဟုတ်တော့ဘူးဆိုပြီးတော့ခါရဲအရေးစွန့်ပြီးတော့ဘိုးချုပ်ကျွန်တော်စစ်ထဲဝင်ကျင်တယ်လို့ပြောလိုက်တယ်တဲ့အဲ့တော့ဖေဖေချင်းချင်းမမပြန်မဖြစ်ဘူးပေါ့နော်ဘာခတ်ဆက်ပြီးတော့သူရေတုတ်နေတော့နောက်တော့မှပြောတယ်တဲ့မင်းတက်ဘယ်လောက်ရှိပြီလဲပေါ့နော်အကြောင်းနေလားဆိုတော့ဆရာဦးဝင်းတရအဲ့ဒီတော့15နှစ်လောက်ရှိပါပြီအကြောင်းနေပါတယ်ဆိုတော့ကြောင်းဆက်နေစာတင်လို့ပြောတယ်တဲ့ဟိုစစ်တိုက်မဲ့လူတွေအများကြီးရှိတယ်ပေါ့နော်ပြီးစာတက်တဲ့လူတွေလူတယ်ဆိုတော့အဲ့ဒီကလေးကဖေဖေရှေ့ကိုမျှော်ကြည့်တာပေါ့အဲ့ဒီအချိန်တုန်းကတော့မြန်မာနိုင်ငံရဲ့လွတ်လပ်ရေးအတွက်စစ်တမ်းရမယ်ဒါပေမဲ့နောင်ကြလို့ရှိလို့ရှိရင်ဒီနိုင်ငံတိဆောက်ရေးအတွက်စာဓာတ်ပေဓာတ်တွေလိုတယ်ပညာဓာတ်တွေလိုတယ်ဆိုတော့အဲ့ဒီကလေးကနေပြီးတော့မျှော်မှန်းပြီးတော့ဆရာကိုအဲ့လိုပြောခဲ့လို့ဆရာကဒါကြောင့်သူစစ်ထဲမဝင်ပြတ်တာလို့ပြောပါတယ်သူစစ်ထဲတိတ်ဝင်ကျင်တာပေါ့နော်အဲ့ဒီတုန်းကအဲ့ဒီတော့စစ်ထဲတိတ်ဝင်ကျင်တာလေဆိုတာလေအဲ့ဒါခေဝင်ကိုထမ်းကျင်တဲ့စိတ်ပဲလို့ပြောလို့ရပါတယ်အဲ့ဒီတုန်းကဆိုလို့ရှိရင်ဒီကျမတို့နိုင်ငံတွေကလူငယ်တွေအားလုံးဟာစစ်ထဲဝင်ကျင်တယ်လွတ်လာရေးအတွက်တိုက်ပီးကျင်တယ်အဲ့ဒီစိတ်တွေအပြည့်အဝရှိတယ်အဲ့တော့အပြည့်အဝရှိတဲ့အရာလှူဆောင်ခဲ့တဲ့အထက်မှာဒီကျမတို့ရဲ့လူကြီးလေးယောက်ပါတာပေါ့နော်အထက်မှာအသက်ကြီးဆုံးကတော့အင်္ဂုဦးအောင်ရွှေပါပဲအင်္ဂုဦးအောင်ရွှေကဗမာလွတ်လာရေးတမတော်ခေတ်ကလေးကပါခဲ့တာဒါပထမဦးဆုံးဖေဖေတို့နဲ့ပေါ့နော်ဟိုဂျပန်တပ်တွေနဲ့မြန်မာလွတ်လာဗမာလွတ်လာရေးတမတော်ကဒီဒိုင်းကန်တွေကိုဝင်လာတဲ့အခါမှာအင်္ဂုဦးအောင်ရွှေကအဲ့တော့ဘွဲ့ရပြီးနေပြီဒါမှနဲ့နိုင်ငံအတွက်လှုပ်ဖို့လိုတယ်ဆိုတော့စိတ်ဓာတ်နဲ့စစ်ထဲဝင်လိုက်တာပါဒါကဗမာလွတ်လပ်ရေးတပ်မတော်ဗမာလွတ်လပ်ရေးတပ်မတော်နောက်ကျတော့ဗမာကာကွယ်ရေးတပ်မတော်ဖြစ်လာတယ်နောက်ဗမာမျိုးချက်တပ်မတော်ဖြစ်လာတယ်နောက်စစ်ပြီးတဲ့အချိန်မှာပေါ့နော်ဟိုအခုခေတ်အဲတပ်မတော်ဖြစ်လာတာပေါ့အဲ့တော့အင်္ဂုဦးအောင်ရွှေကဖေဖေနဲ့လည်းသိခဲ့ပူပါတယ်ရန်ကုန်ကိုဗမာလွတ်လပ်ရေးတပ်မတော်ဝင်လာတဲ့ခါကျတော့အခုလက်ရှိအဲဗြိတိရှ်တာမကြီးနေတဲ့အိမ်မှာဖေဖေတို့နဲ့အတူတူစတဲ့ချခဲ့တယ်အဲ့တော့အင်္ဂုဦးရှေ့ကနောက်ပြီးတော့စစ်ပြီးတဲ့ခါကျတော့လည်းတပ်ထဲမှာဆက်ပြီးတော့နေခဲ့တယ်နောက်ပြီးတော့တပ်ထဲမှာဆိုလို့ရှိရင်ဘူမှုကျုပ်အဆင့်ထိရောက်ခဲ့တယ်ဘူမှုကျုပ်အဆင့်ဆိုတာအဲ့ဒီတော့ကဆိုရင်အင်တာမှာရှားပါပါတယ်ကျွန်မမှတ်မိတဲ့လောက်ကတော့အဲကျွန်တော်တို့အဲ့ဒီခေတ်တုန်းကဆိုရင်ဘူမှုကျုပ်က၄ယောက်လောက်ပဲရှိပါတယ်ဟိုဒီတော့ဘူမှုကျုပ်ဆိုတာနေတဲ့ရာထူးမဟုတ်ပါဘူး။တော့အင်္ဂုဦးအောင်ရွှေကတက်ကန်နေပြီးတော့အငိမ့်စားတဲ့အချိန်မှာအငိမ့်စားယူပြီးတဲ့အချိန်မှာတော့တာမတ်လုလိုက်ပါသေးတယ်။တာမတ်ကဩစတြေးလျနိုင်ငံမှာ
အဲနောက်ပြီးတော့ပြင်သစ်နိုင်ငံမှာနောက်အီဂျစ်နိုင်ငံမှာဒါမှဖြစ်နေတာဝန်ထမ်းဆောင်ပြီးတော့မှနောက်တော့မှငြိမ်းစားတာပါငြိမ်းစားဘဝကနေပြီးတော့1988ခုနှစ်ကျမတို့ရဲ့ဒီမိုကရေစီလှုပ်ရှားမှုထဲမှာ NLD ကိုပထမအဦးဆုံးထူထောင်ခဲ့တဲ့အစုအဖွဲ့တစ်ခုအနေနဲ့ပါဝင်ခဲ့တာဖြစ်ပါတယ်နောက်ပြီးတော့အသက်အရသွားမယ်ဆိုရင်အင်္ဂလူအောင်ရွှေ့ပြီးလို့ရှိရင်အင်္ဂလူကြီးမောင်ပေါ့အင်္ဂလူကြီးမောင်နဲ့ဒါပေမဲ့အင်္ဂလူကြီးမောင်နဲ့အင်္ဂလူဦးလွင်အကြောင်းတော့တူတူပြောဖို့လိုပါတယ်ဘာဖြစ်လဲဆိုတော့အင်္ဂလူကြီးမောင်ကအင်္ဂလူလွင်ရဲ့ရောက်ဖာလည်းဖြစ်တယ်အင်္ဂလူကြီးမောင်ကအင်္ဂလူလွင်ရဲ့ညီမနဲ့အိမ်တော်ကြတာပါဟိုတက်ထဲမှာတော့မြမကာကွယ်ဗမာကာကွယ်တက်မတော့ဒီမှာတော့အင်တာမလည်းဟိုနှိစက်တဲ့တငယ်ချင်းတွေပေါ့နော်တူတူနေတနေ့တည်းတထဲကိုဝင်ခဲ့တာပေါ့အင်္ဂလူကြီးမောင်ပြောပြပါတယ်အင်္ဂလူလင်ကိုဘာသဘောကျသွားလဲဆိုတော့အဲ့ဒီမှာတထဲကိုဝင်နေနေမှာသွားပြီးလက်မထိုးရတာပေါ့နော်ဟိုတထဲဝင်မဟုတ်လက်မထိုးတဲ့အခါကျတော့ဟိုအင်္ဂလူကြီးမောင်ပြောပြတာပဲဘယ်လိုလုပ်လဲတော့မသိဘူးအင်္ဂလူလင်ကလက်မထိုးတဲ့အချိန်မှာတစ်ဖက်ကလက်မထိုးပြီးတစ်ဖက်ကခြေတော့တစ်ဖက်ကိုစွဲပေါ်တင်ထားတယ်အဲ့ဒါတော့သူကြည့်ပြီးသိတဲ့ဘောကျတယ်ဒီလူတော့တော်တော်ထူးဆန်းတဲ့လူပဲဆိုပြီးတော့အဲ့ဒါနဲ့အဲ့ဒီကလေးကမိတ်ဆွေဖြစ်သွားတာလို့ဆိုပါတယ်အဲမိတ်ဆွေဖြစ်သွားပြီးတော့ဟိုတူတူပဲပေါ့နော်ဟိုဒီစစ်ပြီးတဲ့အထိတူတူပဲဟိုဒီတောက်လျှောက်တောက်လျှောက်ကိုတူတူပဲဂျပန်ကိုလည်းနှစ်ယောက်စလုံးရောက်သွားပါတယ်စစ်တော်လှန်ရေးမစခင်ကာလမှာဂျပန်မှာသွားပြီးတော့စစ်ကြောင်းတက်ဖို့ရောက်သွားတယ်ရောက်သွားပြီးတော့အဲတော်လှန်ရေးပြီးမှစစ်ပြီးမှမြန်မာနိုင်ငံကိုနှစ်ယောက်စလုံးပြန်ပြီးတော့ရောက်လာတာပါအဲ့မှာအင်္ဂလူဥတင်ဦးကတော့အင်္ဂလူလွင်တယ်နည်းနည်းငယ်ပါတယ်ငယ်ဆုံးပေါ့ဒါပေမဲ့အင်္ဂလူဥတင်ဦးနဲ့အင်္ဂလူလွင်အင်္ဂလူကြီးမောင်ကြောင့်ဟိုတခါဆက်ပြီးပြောရမယ်ဆိုရင်အင်္ဂလူကြီးမောင်ကအစကတည်းကနိုင်ငံရေးစိတ်ဓာတ်ရှိပါတယ်အားလုံးကဟိုကျောင်းသားကောင်းဆောင်ဘူအောင်ကျော်ကျောင်းကြားပူကြလိမ့်မယ်ထင်ပါတယ်အာဇာနည်ဘူအောင်ကျော်ပေါ့နော်အဲ့ဒီလွတ်လပ်ရေးအတွက်ဆန္ဒပြရင်းနဲ့မျက်စိပလိများရဲ့ရိုက်ခံရပြီးတော့အသက်ဆုံးရှုံးသွားတဲ့ဘူအောင်ကျော်အဲ့ဒီအပွဲမှာအဲ့ဒီဆန္ဒပြပွဲမှာတကယ်တော့ပထမဦးဆုံးအလံကင်ပြီးရှေ့ကလျှောက်သွားတော့အင်္ဂလူကြီးမောင်ပါပဲအင်္ဂလူကြီးမောင်ကပထမဆုံးအလံကင်ပြီးရှေ့ကလျှောက်သွားတာကိုအဲ့မျက်စိပလိတယောက်ကနေပြီးတော့အဒုံနဲ့ရိုက်ရိုက်ချာနံပါတ်ဒုံနဲ့ရိုက်လိုက်တဲ့အခါကျတော့သုံးချက်ခေါင်းမှထိပြီးတော့အင်္ဂလူကြီးမောင်ကလဲသွားတယ်လဲသွားတော့မှအဲ့အလံကိုဘူအောင်ကျော်ကနေပြီးတော့ယူလိုက်တာပါအင်္ဂလူကြီးမောင်ရှေ့ကအလံကိုဘူအောင်ကျော်ကယူပြီးတော့ဆက်ပြီးချီတက်တယ်ဘူအောင်ကျော်ကအကမ္မတဲ့နေခါကျတော့တခါရိုက်တာနဲ့အဲကိုယ်လုံးနေစာရောက်သွားတယ်ပေါ့နော်အဲ့တော့အင်္ဂဦးကြီးမောင်ကအဲ့ဒီကလေးကနိုင်ငံရေးစိတ်ဓာတ်ရှိခဲ့တယ်ကျောင်းသားဘဝကလေးကလွတ်လပ်ရေးအတွက်လှုပ်ရှားခဲ့တယ်အဲ့တော့ PABIA အဥစားဗမာလွတ်လပ်ရေးတမတော်ဖွဲ့တော်လည်းအဲ့ဒီထက်ကိုဝင်ခဲ့တယ်အင်္ဂဦးကြီးမောင်ကအင်္ဂဦးလွင်ရတော့လည်းငယ်ငယ်လေးပဲရှိသေးတယ်တမတော်တွေကိုဝင်တဲ့ခါကျတော့အင်္ဂိုမပြောဘဲနဲ့အင်္ဂါနေထွက်ပြေးပြီးတော့အင်္ဂါနေထွက်ပြေးပြီးဆိုတော့အင်္ဂါမိဘတွေမသိအောင်လို့ပေါ့နော်။သွားပြီးတော့အဲလက်မှတ်ထိုးပြီးတော့စစ်ထဲဝင်လိုက်တာပေါ့။အဲ့တော့အဲ့ဒီဟာမှာအင်္ဂါဥလွင်ရဲ့အဖြစ်နဲ့အင်္ဂါဥတင်ဦးရဲ့အဖြစ်နဲ့နည်းနည်းစင်တာတစ်ခုရှိတယ်။အင်္ဂါဥတင်ဦးကလည်းဒီလိုပဲမိဘတွေကိုမပြောဘဲနဲ့သွားပြီးတော့စစ်ထဲကိုဝင်လိုက်တယ်။ငယ်ငယ်လေးနဲ့ပဲဒီ16နှစ်လောက်မှာပဲ။အင်္ဂူဥလွင်ကစစ်ထဲဝင်လိုက်ပြီးဆိုတော့တည်တဲ့အခါကျတော့အင်္ဂူဥလွင်ရဲ့အဖေကြီးကဒီဟာနဲ့ပတ်သက်လို့စုံစမ်းနေစုံစမ်းတာကိုဘာစုံစမ်းတာလဲဆိုတော့တကယ်ကျတော့အဓိကစုံစမ်းတာသူသားကဒီထဲမှာနေနိုင်ပါမလားပေါ့နော်ဒီစစ်ထဲမှာဝင်သွားပြီစစ်ထဲဝင်သွားပြီဆိုလို့ရှိရင်ဆက်ပြီးနေနိုင်ပါမလားဆိုတော့အဲ့ဒါကိုစုံစမ်းတာစုံစမ်းပြီးတော့ဆက်ပြီးနေနိုင်မယ်ဆိုတဲ့အခြေအနေရှိတယ်ဆိုတာကိုသူစိတ်ချရတဲ့အခါကျတော့ဒါသူဘာမှမကောက်ကွက်ဘူးအင်္ဂါလည်းစစ်ထဲကိုရောက်သွားတယ်။အင်္ဂူဥတင်ဦးလည်းဒီလိုပဲမိဘတွေမသိအောင်လို့စစ်ထဲဝင်လိုက်တယ်။ဒါပေမဲ့အဲနောက်ပြီးတော့မှပြောတာပေါ့နော်။ဝင်လိုက်ပြီဆိုတာပြောတယ်။ဝင်လိုက်ပြီပြောတဲ့အခါကျတော့အင်္ဂလာမီးရထားနဲ့ပတင်ကကျွန်မမှတ်မိတယ်လားပတင်ကထင်တယ်ထွက်သွားတယ်။ထွက်သွားတော့အမေကဘူရာယုံကိုလိုက်ပို့တယ်တဲ့။လိုက်ပို့ပြီးတော့ဘူရာယုံကြတော့ပြောတယ်တဲ့။တားပေါ့နော်။စစ်ထဲဝင်ပြီးတဲ့အခါကျတော့မှကြမ်းတမ်းလို့မခံနိုင်လို့ကြောက်လို့ပင်ပန်းလို့ဆိုပြီးပြန်မလာနဲ့အဲ့လိုလှုပ်လို့ရှိရင်အမေရှက်တယ်လို့ပြောလိုက်တယ်အဲ့တော့တကယ်တော့ကသူတို့ဟိုမိဘများရဲ့ခွင့်ပြုချက်နဲ့လည်းဝင်တာမဟုတ်ဘူးဒါပေမဲ့မိဘတွေစိတ်ဓာတ်ကအဲ့ဒီကလေးကအဲ့ဒီစိတ်ဓာတ်ကရှိတယ်သူတို့သားတွေဟာနိုင်ငံတာဝန်ထမ်းဆောင်မယ်လွတ်လပ်ရေးအတွက်လုပ်မယ်ဆိုလို့ရှိရင်ဆုံးကတိုင်အောင်လုပ်နိုင်ရမယ်ဒါဟာသူတို့ရဲ့ဂုဏ်သိက္ခာပဲသားတွေရဲ့ဂုဏ်သိက္ခာလည်းဖြစ်တယ်မိဘတွေရဲ့ဂုဏ်သိက္ခာလည်းဖြစ်တယ်ဒါမှမဟုတ်အင်္ဂလူတင်ဦးအမေကပြောတာ
ဒီလိုမနေနိုင်လို့ပြန်လာတယ်ဆိုရင်အမေရှက်တယ်ပေါ့နော်ပြန်မလာဘူးပေါ့အဆုံးရှိနေရမယ်ဆိုပြီးတော့အဲ့လိုစိတ်ဓာတ်တင်နေဝင်လာတယ်ဆိုတော့ဒီဒီအင်္ဂါရုလေးယောက်စလုံးကတကယ်ကိုတမရသာစစ်စစ်တွေပဲလို့ပြောရမယ်တမရသာစစ်စစ်ဆိုတာဟာနိုင်ငံဝင်ကိုထမ်းကျင်တဲ့တမရသာတွေနိုင်ငံအတွက်စွန့်စားတဲ့တမရသာတွေနိုင်ငံအတွက်ပဲသူတို့လှုပ်ရှားတာကိုယ့်အတွက်ဘာမှမပါဘူးကိုယ့်အစုအဖွဲ့အတွက်မပါဘူးအဲ့ဒီစိတ်ဓာတ်တင်နေဝင်ခဲ့တာလို့ကျွန်တော်တို့ပြောလို့ရပါတယ်အဲ့တော့အဖွဲ့ချုပ်ထဲရောက်တဲ့အခါကျတော့လေဒီစိတ်ဓာတ်နဲ့ပဲရောက်လာတာပဲခေခေဝင်ကိုထားရမယ်ပေါ့နော်အဲ့ဒီ1988ခုနှစ်ခေဝင်ကျတော့ဒီမိုကရေစီရရှိဟို1940ကျော်နှစ်တည်းတုန်းကတော့လွတ်လပ်ရေးအတွက်လွတ်လပ်ရေးအတွက်ဆိုတော့တောက်လျှောက်အင်္ဂါရ၄ရက်စလုံးဟာတမန်တော်ထဲမှာနေခဲ့တယ်နေခဲ့ပြီးတော့ပြောရမယ်ဆိုရင်အငိမ့်စာယူခိုင်းတဲ့အခါကျတော့မှပဲအငိမ့်စာယူခဲ့ရတာပဲဟိုကိုဖောက်ကိုကိုရဲ့ဆန္ဒနဲ့ထွက်ခဲ့တာအင်္ဂါဥလင်တယောက်ပဲရှိပါတယ်အင်္ဂါဥလင်ရတောင်နဲ့ထွက်တယ်ဆိုတာလေတမ္ပရော်ရဲ့ထွက်တာမဟုတ်ပါဘူးတမ္ပရော်ရဲ့ကနေပြီးတော့အထက်အမင်းအရာပဲဟိုအရသာဘက်မှာအရသာအစိုးရဘက်မှာတောင်ဝင်ထမ်းဆောင်ခဲ့ရတယ်အဲ့ဒီတုန်းကဒီဘန္တာရေးဝန်ကြီးဖြစ်ခဲ့တယ်နောက်ပြီးတော့ဒုတိယဝန်ကြီးချုပ်လည်းဒုဝန်ကြီးဝန်ကြီးချုပ်လည်းဖြစ်ခဲ့တယ်နောက်ပြီးတော့ကောင်စီဝင်လည်းဖြစ်ခဲ့တယ်ပေါ့နော်တစ်ဆင့်ပေါ့နောက်ဆုံးကျတော့ဟိုအင်္ဂါဥလင်ကဟိုဥစားနှုတ်ဆက်စာတင်ပြီးတော့ထွက်ခဲ့တာပဲကျမမမီတော့ကတော့အင်္ဂါဥတည်နောက်ထပ်ဆိုအထွက်ရတဲ့အကြောင်းကတော့အင်္ဂါဥတည်ဦးကိုအဲတမတော်ရနေပြီးတော့ထုတ်လိုက်လို့အဲ့ဒါကိုသူမကျေနပ်လို့သူကတော့အင်္ဂါကတော့ကျမရဲ့အကြောင်းပြပြီးတော့နှုတ်ထွက်ခဲ့တယ်။အဲ့လိုနှုတ်ထွက်ခဲ့တဲ့လူအဲ့ဒီခေတ်တုန်းကမြမဆိုရှယ်လစ်လမ်းစဉ်ပါတီခေတ်တုန်းကဆိုလို့ရှိရင်အင်္ဂါဥတည်တယောက်တည်းရှိတယ်လို့တော့ကျမထင်ပါတယ်။ကျမတခြားအဲ့လိုနှုတ်ထွက်ခဲ့တဲ့လူရှိတယ်လို့တော့မသိခဲ့ပါဘူး။ဒီတော့အင်္ဂါရ၄ယောက်ဟာဒီတက်ထဲမှာတာဝန်ကျေပြွန်တယ်လို့ပါတီထဲမှာလည်းတာဝန်ကျေပြွန်ပါတယ်နောက်ဆုံးတော့တာဝန်ကျေပြွန်တဲ့လူဆိုတာအဓိကအခြေခံအဖြစ်ဘယ်မှာဘယ်နေရာကြကြတာဝန်ကျေပြွန်ပြေပြွန်မှာပါပဲပါတီပေါ်မှာလည်းကျေပြွန်တာဝန်ကျေပြွန်ပါတယ်တက်နိုင်မြတ်လုပ်ပေးခဲ့ပါတယ်အဲ့ဒါတယောက်ပြီးတယောက်ပေါ့နော်ဟိုလက်ကမ်းပြီးတော့တာဝန်ယူခဲ့တယ်ဘာဖြစ်လို့လဲဆိုတော့ဒီ၄ယောက်ထဲမှာအင်္ဂါဥတည်ဦးကပထမဦးဆုံးဥက္ကဋ္ဌဖြစ်တာပါပါတီဥက္ကဋ္ဌဖြစ်တယ်ဒီအင်္ဂါဥတည်ဦးပါတီဥက္ကဋ္ဌဖြစ်တဲ့အချိန်မှာဖြစ်နေတဲ့အချိန်မှာ1989ခုပေါ့နော်ကျမကိုအကျေကျုပ်နဲ့အကျေကျုပ်ချလိုက်တဲ့အချိန်မှာအင်္ဂါဥတည်ဦးကတော့အင်းစိန်ထောင်ရောက်သွားပါတယ်အဲ့တော့အင်္ဂါဥတည်ဦးရဲ့အင်းစိန်ထောင်ရောက်သွားတဲ့အခါကျတော့အင်္ဂါဥတည်ကဥက္ခရာကျမကထွေထွေတွင်းမှုပေါ့နော်အဲ့တော့အဲ့ဒီတော့အဥက္ခရာတာဝန်ကိုတရားဝင်ဥက္ခရာအနေနဲ့တော့အတီးပြုတ်ဘူးလို့ကျမထင်တယ်ကျမနားလည်တော့ကတော့တရားဝင်ဥက္ခရာတာဝန်ကိုပထမအင်္ဂါဥကြည်မောင်ကယူပြီးတော့နောက်တော့အင်္ဂါဥကြည်မောင်ရဲ့အင်္ဂါဥအောင်ရွှေရဲ့အင်္ဂါဥလွင်ရဲ့၃ယောက်ပေါင်းပြီးတော့ပါတီကိုဥဆောင်ခဲ့တယ်။ဒီ၃ယောက်ပေါင်းပြီးတော့ပါတီကိုဥဆောင်ခဲ့ပြီးဥဆောင်မှုအောက်မှာပဲ1990ခုနှစ်ရွေးကောက်ပွဲကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအပြတ်အသတ်နိုင်ရခဲ့တာဖြစ်ပါတယ်။ဒါကြောင့်မလို့ကျမတို့ဒီအင်္ဂါဥ၃ယောက်ဟာပါတီတာဝန်တွေကိုလည်းအပြည့်အဝကြီးကြီးပြင်းပြင်းထမ်းဆောင်ခဲ့တယ်လို့ကျမပြောတာပါ။နောက်ပြီးတော့ရွေးကောက်ပွဲနိုင်ပြီးတဲ့အခါမှာအင်္ဂါဥကြည်မောင်ကိုဖမ်းသွားတယ်။အဲ့တော့အင်္ဂါဥကြည်မောင်ကိုဖမ်းသွားပြီးတဲ့အခါကျတော့အင်္ဂါဥအောင်ရွှေကနေပြီးတော့ဥက္ကဋ္ဌဖြစ်လာတယ်။အင်္ဂါဥကြောင့်ရှင်နဲ့အင်္ဂါဥလွင်ရပဲကြိုင်ခဲ့တာပေါ့နော်။အဲ့ဒီနောက်ပိုင်း1990နောက်ပိုင်းအချိန်တွေက NLD တွေအင်တာမကြမ်းတမ်းတဲ့အချိန်တွေပါ။ကျမကလည်းအကျေချုပ်မှာအင်္ဂါဥတင်ဦးအဲ့နဲ့အင်္ဂါဥကြည်မောင်ကလည်းအင်းစိန်ထောင်မှာဟိုကျွန်တော်တို့ထဲကတခြားပေါ့နော်ခေါင်းဆောင်တွေတော်တော်များများအခုဦးဝင်းတေကကျွန်တော်တို့ထဲမှာအစောဆုံးထောင်ထဲရောက်သွားတာပေါ့နော်ကျွန်မကကြေကျုပ်ချကြာခံရတာဇူလိုင်1989ဦးဝင်းတေကဆရာဦးဝင်းတေကကျွန်မမှတ်မိတဲ့လောက်ကမတ်ချ်လောက်မသိမတ်ချ်လောက်မှာဟိုအချင်းကြသွားတယ်အဲ့တော့ဦးဝင်းတေကတော့ပထမဦးဆုံးပေါ့နောက်တော့မှကျွန်မနဲ့အခုဦးတင်နောက်တော့မှအခုဦးကြည်မှာအဲ့တော့အပြင်မှာကြိုင်းခဲ့တာအင်္ဂါဥအောင်ရွှေနဲ့အင်္ဂါဥလွင်ပဲအဲ့တော့အင်္ဂါဥအောင်ရွှေနဲ့အင်္ဂါဥလွင်ကဒီ NLD မပြည့်ရေးပေါ့နော်ဆိုပြီးတော့ထိမ့်သိမ့်ခဲ့တာနှစ်ပေါင်းများစွာပါနှစ်ပေါင်းများစွာဆိုတော့ဟိုပထမတော့1995ခုနှစ်ကျမပြန်ထွက်လာတဲ့အချိန်ပေါ့နော်ကျမပြန်ထွက်လာတဲ့အခါမှာဒီဓာတ်ပုံကကျမပြန်ထွက်လာတော့ရိုက်ထည့်တာဓာတ်ပုံမှာဒုတိယလိုင်းကတော့ကျမဟိုစာအချင်းကြပြီးတော့မှနောက်ပိုင်းမှာဝင်လာတဲ့ဟိုဘ ਹੁ အလုံးမှုဆောင်အဖွဲ့ဝင်တွေလည်းပါပါတယ်။ဒါနဲ့ပထမ line ကတော့ကျွန်မပြောခဲ့တဲ့ကအင်္ဂါရ၄ယောက်ပေါ့နော်။နဲ့ဟိုဘက်ဆုံးကကျွန်မပေါ့နော်။
အဲ့ကျမတခြားဒါ95မှာရိုက်ထားတာပါဒါပေမဲ့နောက်ပိုင်းမှာလည်းကျမခဏခဏပြန်ပြီးတော့ကျေကျူးကြတာတို့ဘာလို့စလို့ဖြစ်တဲ့ဆက်ခါကြတော့ဒီဟိုအဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုဦးဆောင်ခဲ့တာတော့အင်္ဂဦးအောင်ရွှေနဲ့အင်္ဂဦးလွင်ကတော့ကိုဟိုအချိန်များများအတောင်မယူခဲ့ရပါလေအင်္ဂရရဲ့အဓိကရည်ရွယ်ချက်ကဒီပါတီဟာမပြတ်ရင်ကျမဟိုအထင်သိမ်းခံရတယ်ဆိုရင်အင်္ဂရရဲ့အမြင်ကကျမပြန်လာလို့ရှိရင်ဒီပါတီကိုမပြတ်မစီပြန်အပ်နိုင်ရမယ်ပေါ့နော်အဲ့ဒီစိတ်ဓာတ်ကအင်မတန်မှပြင်းထန်ပါလေအဲ့ဒါတော့တကယ်တမတော်သားတွေစိတ်ဓာတ်ပဲလို့ကျမဒီလိုပဲယူဆတယ်ဘာဖြစ်လို့လဲဆိုတော့အင်္ဂရကဒီပေးထားတဲ့တာဝန်ကိုပြောရမယ်ဆိုရင်အင်္ဂရပေါ်မှာထားတဲ့ထားရှိတဲ့ယုံကြည်မှုကိုမပြတ်စေအောင်တာဝန်ကိုကျေရမယ်ဆိုတာယုံကြည်မှုကိုမပြတ်စေအောင်ဟို trust ပေါ့နော်သူတို့ကိုယုံကြည်အားကိုးတဲ့စိတ်ဓာတ်မပြတ်စေရဘူးဆိုပြီးတော့အဲ့ဒီလိုထိန်းသိမ်းထားတာရှိပါတယ်အဲ့ဒီကနောက်ပြီးတော့ကျမတို့အာဒီနိုင်ငံရေးအမြင်နေနဲ့ပတ်သက်လို့ပေါ့နော်အမြဲတော့တူတာမဟုတ်ဘူးဒါပေမဲ့လည်းအမြဲပဲကျမတို့ကနေပြီးတော့ဆွေးနွေးညှိနှိုင်းတိုင်ပင်ပြီးတော့ဖြေရှင်းတယ်နောက်တစ်ခုကအင်္ဂရလေးယောက်ဟာဟိုတစ်ဖက်ကနေဆိုလို့ရှိရင်ကျမကိုဥလေးတွေလို့ပေါ့နော်ကျမကိုသမီးတယောက်လို့တူမတယောက်လို့သမီးတယောက်လို့မြစ်တာနဲ့စောင့်ရှောက်ထားတယ်လေအများကြီးရှိပါတယ်ဘာဖြစ်လို့လဲဆိုတော့ဖေဖေရဲ့ဖေဖေသမီးရဲ့ဆိုပြီးတော့ကျမပုံမှန်ဒီလိုမြစ်တာထားပါတယ်တစ်ဖက်ကလည်းဒီတမလို့သားတွေပြီးပြီးပေါ့နော်ဟိုအင်္ဂဥတင်ဦးသုံးနေအသုံးနှုံးဆိုရင်ကမန်ဒါပေါ့ကျမကိုကမန်ဒါဆိုပြီးတော့အဲ့ဒီလေသူကနေပြီးတော့မြင်တယ်မြင်ပြီးတော့အရန်တစားဆောင်နေအရန်တစားဆောင်နေဟိုတစ်ဖက်ကနေပြီးတော့လူကြီးလိုကျမကိုစောင့်ရှောက်ထားတတ်တတ်ဟိုဘက်ကျတော့ဒါကျမကဥဆောင်မှုပေးနေတဲ့လူဆိုတော့လုံးဝလက်ခံပြီးတော့ပံ့ပိုးပေးတာတတ်တတ်ဒီနှစ်ခုစလုံးကိုအောင်မြင်မြင်ဒီနှစ်ဖက်စလုံးကိုဟိုဦးလေးတွေလိုအဖေလိုတာဝန်ကိုလည်းကျေတယ်နေပြီးတော့ကျမကဝင်းရံပေးတဲ့ရဲဘော်ရဲဘက်တည်းရဲ့တာဝန်လည်းကျေတယ်ဒီတာဝန်တစ်ခုစလုံးကိုကျေအောင်လို့အင်္ဂရလေးယောက်စလုံးဟာဒီဇိုင်းမမလုပ်ပေးခဲ့ပါတယ်အင်္ဂဦးလွင်ဆိုလို့ရှိရင်ကျမအင်္ဂဦးလွင်ဆုံးတဲ့အခါကျတော့ဒီမာနီချီသတင်းစာမှာကျမရေးနေတဲ့ဆောင်းပါးတစ်ခုရဲ့မှာအင်္ဂဦးလွင်အကြောင်းရေးခဲ့ပါတယ်အင်္ဂရအကြောင်းလည်းရေးခဲ့ပူပါတယ်ဆောင်းပါးတွေမှာအင်္ဂရအကြောင်းဆရာဦးဝင်းတင်အကြောင်းပေါ့နော်ဒါပေမဲ့နှစ်ခေါက်ပြန်ရေးပြထားတော့အင်္ဂဦးလွင်ပဲဘာလို့ဆိုအင်္ဂဦးလွင်ဆုံးသွားတဲ့အခါမှာအင်္ဂဦးလွင်ကဒီမှာ2010ခုနှစ်ပေါ့နော်အခြေချုပ်ကပြန်ထွက်လာတဲ့အချိန်နောက်ပိုင်းမှာဆုံးသွားတာပါအဲ့ဒီနောက်ဆုံးအထိပဲအင်္ဂဦးလွင်ဟာဘယ်တော့မှပုံစံမပြတ်ခဲ့ဘူးဒီမှာအင်္ဂဦးလွင်ကိုနောက်ဆုံးသွားပြီးတော့သွားပြီးတော့တွေ့ခဲ့တဲ့အချိန်မှာအဲ့တော့ဟိုကျမကြီးကတော့တော်တော်ဆိုးနေပြီပေါ့နော်သွားတွေ့တဲ့အချိန်မှာအင်္ဂလာခါရီဒီဒီချာချာတကယ်ကိုဘယ်လိုပြောရမလဲဟိုစာတာဝင်တာဝင်တာဝင်အရာပေါ့နော်သူတာဝင်တိတဲ့ပုံကိုတယောက်အနေနဲ့ဘယ်လိုပြောလဲဆိုတော့ the long တောင်မှအလုပ်တွေများတဲ့အထဲကနေပြီးတော့ဒီလိုလာပြီးတော့သူ့ကိုတွေးရတာတွေးတာကျေစွတင်ပါလေဆိုတော့ဟိုဒီရအောင်ထားထိုင်ပြီးတော့ပြောတယ်နော်ဘယ်ကျမနောက်ဆုံးကြောရတဲ့အခါမှာလေတိတိချာချာဆူတောင်းပေးတယ်လေးလေးနဲ့နဲ့ဆူတောင်းပေးတယ်အင်္ဂဦးလေးကကျမနဲ့ဆိုလို့ရှိရင်တော်နီးစပ်ပါတယ်ကျမတို့အင်္ဂလနဲ့ဆိုရင်ကျမဟိုနဲ့ဆွေးနွေးထားတာကြီးအများကြီးပဲအင်္ဂလာဘုသူတ္တလည်းအင်တန်ကြွယ်ဝတယ်ဘုသူတ္တအင်တန်ကြွယ်ဝတယ်နောက်ပြီးတော့ဇဘဒညာလည်းရှိတယ်ကျမဟိုအဲ့ဒီအင်္ဂအကြောင်းရေးထားတဲ့အထက်မှာပါပါတယ်တခါတော့ဒီအော်အမေရိကန်နိုင်ငံကအဲ့ဒီတော်ကြီးတွေလာတယ်လာတဲ့ခါကျတော့ကျမတို့ကနေပြီးတော့နင်းနေစာပေါ့နော်အဲတခင်အခန်းကျွေးတဲ့ခါမှာအင်္ဂဦးလွင်နဲ့တူတူတစပွဲတဲ့ထိုင်နေမြူးစမီတယောက်ကပြောတယ်ဒီသူတို့ကြားနေရတယ်ပေါ့နော်ကျမကိုဒီဟိုတမတော်အရာရှိဟောင်းကြီး၄ယောက်ကနေပြီးတော့ကျမကိုကျူးဆွဲနေတယ်ပေါ့ဒီတမတော်အရာရှိ၄ယောက်ဒီကျူးဆွဲရအောင်ကျမကနေရတယ်သူကြားတယ်လို့ဆိုတော့အဲ့လာတော့အင်္ဂရိုလေးယောက်ကိုပြောတာပေါ့အဲ့တော့အင်္ဂဦးလေးကချက်ချင်းပဲပြန်ပြောလိုက်တယ်ဒီအင်းအား၄သိန်းရှိတဲ့တတ်မတော်မလုံနိုင်တဲ့ကိစ္စကိုကျွန်တော်တို့လေးယောက်ကဘယ်လိုလုံနိုင်မှာလဲဆိုတော့အမျိုးသမီးတွေဆက်မပြောတော့ဘူးအဲ့လိုပဲအင်္ဂဦးလေးကအင်တာမဟို
technique ပေါ့နော်ဇဝနညာကောင်းတယ်လို့ပဲပြောရမှာပေါ့အဲ့ဒါကျွားကတခါတော့ကျွားနေဟိုဥဝင်းထိန်နဲ့ပြောမှုပါတယ်ဥလွင်ဤအဆူအမိန်များဆိုပြီးစောက်ထုတ်ဖို့ကောင်းတယ်ပေါ့နော်တခါတော့လည်းဥလွင်ပြောတာကျွားမှတ်မိတယ်အဲ့ပုံကတယောက်ကကျွားတို့ရှိလာတွေ့တယ်ပေါ့ငါတွေ့ပြီမဲ့သူလာမှမသိစေချင်ဘူးပေါ့သူလာဟာအပြင်ကလူတွေမသိစေချင်ဘူးလို့သူပြောတယ်အပြင်ကလူတွေမသိစေချင်ဘူးဆိုတော့ကျမတို့အိမ်ဝမှာဆိုလို့ရှိရင်သတင်းတောက်တွေရောထောက်လှမ်းရေးတွေရောစုံနေတာပဲအပြင်ကလူတွေမသိအောင်လို့လာဖို့ဆိုတော့အင်တာနက်ခက်ပါတယ်အဲ့တော့အဲ့ဒီပုံကတိတ်ပြီးတော့အနေနဲ့အသားညိုတယ်ပေါ့နော်အသားညိုတော့အန်ဂယ်ဦးလူကဘယ်လိုပြောလဲဆိုတော့သူ့လူမသိစေချင်ထုတ်ထုတ်ဖို့ပဲရှိတယ်အဲ့လိုအန်ဂယ်ဦးလူကဟိုပြောဆရွှင်ဆရာပြောတာဒီလိုနဲ့မျက်နှာတော့တည်တည်ပဲဟိုအဲကျောင်းအမြဲပဲပြောတယ်အန်ဂယ်ဦးလူမျက်နှာစိတ်ကောက်နေတဲ့ကလေးကြီးလိုပဲဆိုတာပါးကလည်းဖောင်းပေါင်းအဲ့တော့မျက်နှာလည်းအဲ့လိုစိတ်ကောက်နေပဲဒါပေမဲ့အန်ကောကလူကြောနော်ဟိုမှာတတ်ထဲမှာတော့လူကြောဥလွင်မင်းသားဥလွင်ဆိုပြီးတော့နာမည်ကြီးတာနောက်ဆုံးအထိဆုံးသတဲ့အခါချီတောင်ကဒီအန်ကောကလူကြောဆိုတာပေါ်လွင်ပါတယ်အဲ့တော့အန်ကောတို့တွေလေးယောက်ဟာဒီမှာပုံမှာကျေးဇူးအများကြီးရှိပါတယ်ဟိုအဖေတွေလို့ဟိုဘာကြီးတွေလို့ဥလေးတွေလို့ကျွန်မကိုစောင့်ရှောက်ခဲ့တယ်အဲကျွန်မပဲဝင်းရံပေးခဲ့တယ်ပေါ့နော်တစ်ဖက်ကလည်းအင်တာမတ်သစ္စာရှိရှိနဲ့ရဲဘော်ရဲဘက်တွေလိုလို့ပေါ်ကန်ဘက်တွေလိုကျွန်မကဝင်းရံပေးတယ်ကျွန်မကိုဘယ်တော့မှအနှောက်အယှက်ဖြစ်အောင်လို့မလုပ်အလုံးနဲ့ပတ်သက်လို့ဆိုလို့ရှိရင်တည်တည်ချာချာတိတိကျကျဒါကျွန်မဥဆောင်မှုကိုလက်ခံတယ်ဆိုပြီးတော့ဟိုကျွန်မကငယ်လို့စသဖြင့်ဒီလိုစိတ်ဓာတ်မျိုးမထားဘူးလက်ခံပြီးပြီဆိုရင်လက်ခံပြီးပြီကျွန်မတို့ချင်းချင်းနဲ့ဆွေးနွေးတယ်ဆွေးနွေးစရာရှိတာတွေကိုတိတိကျကျဆွေးနွေးတယ်ပုံမှန်လင်းလင်းဆွေးနွေးတယ်ဒါမှလည်းနောက်ဆုံးဆုံးဖြတ်ချက်ကိုကျွန်မဆုံးဖြတ်လိုက်ပြီဆိုလို့ရှိရင်အန်ကိုရောကနေပြီးဒီဆုံးဖြတ်ချက်မှန်ကန်အောင်လို့အာဒီဆုံးဖြတ်ချက်အောင်မြင်အောင်လို့အစုံလုပ်ပေးတယ်ဟိုသူတို့ဆုံးဖြတ်ချက်မဟုတ်လို့အဲဂလန်ကဆန်လုပ်မယ်လို့ပါလို့ဆိုတာအဲ့လိုကလေးဆန်တဲ့စိတ်ဆိုတာအိမ်တောင်မဲ့ဆရာမရှိပါဘူးတရားမလို့ကျွန်မပြောခဲ့တာပါကျွန်မအင်တာမကန်ကောင်းပါတယ်ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုထူထောင်တဲ့နေရာမှာအကြီးဆုံးအကျိုးကျေးဇူးကျွန်မရခဲ့တာတော့ပြည်သူလူထုနဲ့ထိတွေ့ပိုင်ခွင့်ရှိခဲ့တဲ့အားတော့နံပါတ်1ပါနော်နောက်ဒုတိယကတော့ဒီလိုလူကြီးတွေနဲ့ဒီလိုစိတ်သဘောထားပြည့်ဝတဲ့အရေးချင်းပြည့်ဝတဲ့လူကြီးတွေနဲ့ရဲဘော်ရဲဘက်လိုလို့ဖို့ကင်ဘက်လိုဆက်ဆံပိုင်ခွင့်ရှိတဲ့ရှိခဲ့တဲ့အခွင့်အရေးတွေအားကျွန်တော်တို့အကြီးဆုံးအကျိုးကျေးဇူးတွေပါတယ်ဒီပါပဲဖြစ်ပါတယ်ကြောင်ကျွန်တော်တို့အဖွဲ့ချုပ်ဟာဒီလိုလူကြီးတွေရဲ့ခြေရာကိုနင်းဖို့လိုပါတယ်ဟိုထင်ပေါ်ဖို့မဟုတ်ဘူးနေရာရဖို့မဟုတ်ဘူးရာထူးရဖို့မဟုတ်ဘူးဟိုအခွင့်အရေးယူဖို့မဟုတ်ဘူးခေဝင်ကိုထမ်းပြီးတော့ခင်လန်းကိုရှောက်နိုင်ဖို့ရှောက်ရဲဖို့အောင်မြင်မြင်နဲ့ပန်းတိုင်ထိရှောက်သွားဖို့အဲ့ဒီရည်ရွယ်ချက်နဲ့ကျွန်တော်တို့ ਨੇ ဒူဒူလုပ်ခဲ့တာပါအခုဆိုရင်ဒီ၄ယောက်ထဲကအခုဦးတင်ဦးကအသက်60ကျော်နေပါပြီအသက်60ကျော်နေပြီးတော့ဟိုအဲ့ဆက်အဲဒီဆက်တော့ရင်းနေတော့ဆိုလို့ရှိရင်ဒီပြည်တော်ကိုကျမတို့ရဲ့အောင်နိုင်ရေးအတွက်အဲကိုယ်စလေတွေဒီကပြည်တော်စုလွတ်တော်ကိုယ်စလေနဲ့တွေ့တဲ့အခါနာကိုရအောင်တက်တယ်ကျမတို့ထင်သားဖိတ်ထားတဲ့အင်္ဂါလာရအောင်လာမှာပဲဆိုရအောင်လာတာပဲအဲ့ဒါတည်းကျမတို့အင်တန်ကျေးဇူးတင်တယ်ကျမတို့အားပေးတာပေါ့နော်တတ်နိုင်တဲ့ဘက်ကအမြဲပဲအားပေးပါတယ်ကျမတို့လည်းအားရအများကြီးရပါတယ်ဒါကြောင့်ကျမတို့ဖွဲ့ချုပ်ရဲ့တမိုင်းကိုပြောတဲ့အခါကြလို့ရှိရင်ဖွဲ့ချုပ်ရဲ့တမိုင်းဆိုတာအဖွဲ့ချုပ်ဝင်တွေရဲ့တမိုင်းပါပဲအဲ့တော့အဖွဲ့ချုပ်ဝင်တွေရဲ့တမိုင်းဆိုတာဟာဒီလိုအဖွဲ့ချုပ်ဝင်တွေရဲ့တမိုင်းဆိုတာဟာအဓိကပဲဆိုတော့ကျွန်မပြောချင်ပါတယ်ကျန်တဲ့ကျွန်မတို့တွေကလိုက်မြင်အောင်နေဖို့ပဲလိုက်မြင်အောင်လုပ်ဖို့ပဲကျွန်မတို့ပြည်သူတွေအနေနဲ့လည်းကျွန်မတို့ဖွဲ့ချုပ်ဟာဒီလိုစာနှုံးစံထားတွေနဲ့တည်ထောင်ခဲ့တဲ့ဖွဲ့ချုပ်ပါဒီစာနှုံးစံထားတွေကိုဆက်ပြီးတော့ထိန်းသိမ်းနိုင်အောင်လို့လုံဆောင်နေတဲ့အဖွဲ့ချုပ်ပါဆိုတာကိုသိစေချင်ပါတယ်ကျေးဇူးတင်ပါတယ်